ရန်အခက်ခဲနဲ့ရေးသွေးကြောင့်ကျက်တုံဒီဇင်းုံကြဆင်းဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပြည်ရင်းပြည်ပဈေးကွက်တွေကိုကျက်တုံဒီတင်ပို့တဲ့အခါမှာတည်ယူပို့ဆောင်တဲ့ဈေးရိတ်လမ်းခန်းရအခက်ခဲနဲ့အခုနှစ်အတွင်းမှာရောဂါပိုးထန်းကြောင့်အရေးသွေးပိုင်းဆိုင်ရာကြဆင်းတာတွေရှိခဲ့တဲ့အတွက်ဒီရက်ပိုင်းအတွင်းမှာကျက်တုံဒီဇင်းုံတွေကြဆင်းနေတယ်လို့မြင်းချံကုန်စည်ထိုင်ကသိရပါတယ်။နေဈေးကွက်တွေမှာပြီးခဲ့တဲ့ရက်ပိုင်းကနဲ့နှိုင်းရှင်ရင်တပိတ်သားကိုကျက်200ကျော်နဲ့ရန်ကုန်ဈေးကွက်မှာတော့တပိတ်သားကိုကျက်900အထိကျဆင်းနေပြီးတပိတ်သားကို1300ကနေ2300ကျက်အထိဈေးနှုန်းရရှိနေတာပါလက်ရှိဈေးကွက်အခြေအနေနဲ့ပတ်သက်လို့မြင်းချမ်းကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးကျော်ရှင်ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပါတယ်ကျက်တုံဒီဈေးကွက်အခြေအနေကျက်တုံဒီမှာအေးပါတယ်ခင်ဗျာကျဘူးလွန်ခဲ့တဲ့ဒီက3-4ရက်ခေတ်ကအေးနေတာပါဗျာကျတယ်ကျက်တုံဒီကိုပြည်တွင်းအပြင်ပြည်ပနိုင်ငံတွေကိုလည်းတင်ပို့နေတာဖြစ်ပြီးလက်ရှိအခြေအနေနဲ့ပတ်သက်လို့ဦးကျော်ရှင်ကအခုလိုဆက်ပြောပြပါတယ်။ကျွန်တော်အရင်နှစ်ဒီလိုပါပဲရန်ကုန်လည်းပို့တယ်ကျွန်တော်တို့ဒါလည်းဟိုတရုတ်ပြည်နယ်လည်းပို့တယ်ပေါ့တရုတ်ပြည်နယ်ကတော့အခုပြီးတဲ့အချိန်မှာဒီလမ်းမ်းအဆက်အသွယ်မဟုတ်ဘူးဟိုကမရှိကြတော့မချိုးမှုကြတော့ကျွန်တော်ကမှလမ်းတာကြာပြီးတော့ကိုလူကြီးတဲ့နေရာမရောက်တော့အကုန်လုံးအခက်အခဲတွေဖြစ်ပြီးတော့ဒီပြီးတာပေါ့နောက်ထပ်လည်းထပ်မဝင်နိုင်ပြီးတာပေါ့ပြည်ရင်းကထွက်ရှိတဲ့ကျက်တုံဒီတွေကိုရန်ကုန်စတဲ့မြို့ကြီးတွေအပြင်တရုတ်၊ဗီယက်နမ်နဲ့ထိုင်းနိုင်ငံကိုပါတင်ပို့နေတာဖြစ်ပြီးဒီရက်ပိုင်းအတွင်းမိုးရွာသွန်းတာများပြားတာတရုတ်နိုင်ငံအပြင်ထိုင်းနိုင်ငံဘက်ကိုသွားတဲ့လမ်းကြောင်းအခက်ခဲတွေကြောင့်တင်ပို့ရာခက်ခဲနေတယ်လို့ဆိုပါရယ်။လက်ရှိမှာကျက်တုံကိုရောင်တွေ၊လောင်လတ်တွေနဲ့တောင်သူအချို့မှာလည်းကျက်တုံဒီလက်ကျန်တွေပိတ်သားချိန်သိမ်းချီရှိနေတယ်လို့သိရပါရယ်။ဈေးနှုန်းအတက်ကြာကတော့ဝယ်လိုအားနဲ့တည်ယူပို့ဆောင်တဲ့အခါမှာအဆင်ပြေရင်တော့ဈေးတက်ဖို့အလားအလာရှိလာနိုင်တယ်လို့ကုန်သည်တွေကသုံးသပ်ကြပါတယ်။လက်ရှိမှာတော့တရုတ်နဲ့ထိုင်းနိုင်ငံကိုတင်ပို့တဲ့လမ်းခရီးခက်ခဲတာလမ်းခရီးကျန်းကျတာနဲ့တည်ယူပို့ဆောင်ခါနှုန်းထားတွေကြီးမြင့်နေတာကြောင့်တင်ပို့တဲ့အခါမှာအခက်အခဲတွေရှိနေကြတယ်လို့သိရပါတယ်ရှင်။